အခုပြထားတဲ့အုတ်ထုပ်ပုံချုပ်နည်းလေးကိုမျှဝေပေးပါမယ်။ရင်ဦးဆုံးစက္ကူပေါ်မှာပတ်တန်လေးဆွဲပါမယ်။အခုပြထားတဲ့အတိုင်းလေးအတိုင်းပေါ့နော်။အစအနေအဆုံးထိကို28 cm ရှိပါတယ်။ပြီးရင်တစ်ဆင့်ချင်းစီပေါ့နော်8 cm ရှိရဲ 8.3 cm 10 cm အခုပြထားတဲ့ပတ်တန်လေးအတိုင်းပဲပေါ့နော်။စာရေးထားတဲ့အတိုင်းလေးကိုလိုက်ပြီးတော့ဆွဲလိုက်ပါမယ်။အဝိုက်နားလေးတွေကိုလည်းတေချာလေးလှလှလေးဝိုက်ပြီးတော့ပတ်တန်လေးဆွဲလိုက်ပါမယ်။ခုနပတ်တန်လေးကခောက်ပြီးတော့ဆွဲထားတာပေါ့နော်။ဖြန့်ပြီးတော့ပိတ်စပေါ်မှာတင်ပြီးညှက်ပါမယ်။6ခုစီကိုအတွင်းခံအတွက်6ခုနဲ့အပေါ်အတွက်6ခုကိုညှက်ပါမယ်။ပြီးရင်တော့ပိတ်စလေးကိုအလှချင်းပူးပြီးတော့ချုပ်စာလေးနည်းနည်းပေါ့နော်ကပ်ပြီးတော့တေချာလေးချုပ်လိုက်ပါမယ်ပြီးသွားပြီဆိုလို့ရှိရင်တော့အပေါ်အလှဘက်ကနေပြီးတော့လည်းနှစ်ပင်ထက်လိုမျိုးထပ်ပြီးတော့နင်းလိုက်ပါမယ်အပေါ်ကနေအလှချောင်းလေးပေါ့နော်3ခုစီကိုဟိုဘက်ဒီဘက်အဲ့လိုလေးတွဲချုပ်ပြီးရဲ့နောက်မှာလည်းထပ်ပြီးတော့အလှချင်းပဲပိတ်စလေးကိုထပ်ပူးပြီးတော့ပတ်လည်းထပ်ပြီးတော့ဖိနင်းလိုက်ပါမယ်ဒါပြီးရင်တော့အခုလိုပုံစံလေးရသွားပြီဆိုလို့ရှိရင်အောက်ခံအတွက်ညှက်ထားတဲ့ပိတ်စလေးတွေကိုလည်းအခုတိုင်းလေးထပ်ချုပ်လိုက်ပါမယ်ဒါပြီးရင်တော့အလှချင်းကိုထပ်ပူပြီးတော့ဘေးပတ်လေးကိုနင်းပါမယ်မနင်းခင်မှာပြန်လှန်ထုတ်ဖို့အတွက်အဝလေးအတွက်နေရာလေးတစ်ဖက်ခြံခဲ့ပါမယ်မှတ်ထားပြီးတော့ပတ်လေးကိုဖိပြီးနင်းလိုက်ပါမယ်နင်းပြီးရင်တော့ပြန်လှန်ထုတ်တဲ့အခါမှာချောမွေးဖြစ်အောင်လို့ပေါ့နော်ကကြီးရာလေးလိုက်ပေးလိုက်ပါမယ်ပြီးရင်တော့အခုနခြံထားတဲ့နေရာလေးကနေဆွဲပြီးတော့အလှပတ်ပြန်ထုတ်လိုက်ပါမယ်ပြီးရင်တော့အခုနခြံခဲ့တဲ့နေရာလေးအပါဝင်ပတ်လေးကိုဖိပြီးနင်းလိုက်ပါမယ်4-5-6ချောင်းလောက်ပေါ့နော်အဲ့ဒါလေးဖိနေမရွားရည်ဆိုလို့ရှိရင်တော့ရပါပြီ